ပရိသတ်များအားလုံးပဲမင်္ဂလာပါပရိသတ်များအားလုံးကို Health Fit Season 5နဲ့ပြီးတော့ကြိုဆိုပါခင်ဗျာကျွန်တော်ဒီနေ့ Health Fit Season မှာဆိုလို့ရှိရင်လည်းပရိသတ်တွေအတွက်ကျန်းမာရေးနဲ့ပတ်သက်ပြီးတော့ဘူးတူတိုင်းအများကြီးရစီဖို့အတွက်ပြောပြတော့မှာဖြစ်ပါတယ်အဲ့တော့ဒီနေ့မှာကျွန်တော်တို့ပြောပြဖို့အတွက်ရွေးချယ်ထားတဲ့ခေါင်းစဉ်ကတော့ Pain Disorders ဆိုတဲ့ခေါင်းစဉ်ပဲဖြစ်ပါတယ်အဲ့တော့ဒါပရိသတ်တွေအနေနဲ့ကြုံဘူးလိမ့်မယ်လို့လည်းထင်ပါတယ်ကျွန်တော်လည်းကြုံမှုပါတယ်ဒါတော့ဘာလဲဆိုတော့တစ်ခါတည်းမှကျွန်တော်တို့ဒါလက်စစ်တွေကြိုက်တယ်လို့မျိုးအတောင်မလို့ရှိရင်ကျွန်တော်တို့ဒူးတွေကြိုက်တယ်လို့မျိုးထောင်မလို့ရှိရင်ခါးတွေနားတယ်လို့မျိုးခံစားချက်မျိုးတွေခံစားရတပါတယ်အဲ့တော့ဒီလိုမျိုးခံစားလာတဲ့အခါမှဆိုလို့ရှိရင်ဆေးကောင်းကိုသွားပြရဲဆေးကောင်းကိုသွားပြရဲအခါမှဆိုရင်တော့ဆရာဝန်ကဒါရုပ်ပိုင်းဆိုင်ရာမှာထိခိုက်မှုမရှိဘူးလို့ပြောတယ်ဒါပေမဲ့ကျွန်တော်ရဲ့စိတ်ထဲမှာတော့ဒီနာကျင်မှုကရှိနေပါတယ်အဲ့တော့ဒါနဲ့ပတ်သက်ပြီးတော့ကျွန်တော်တို့ဘလို့ဖြည့်ရှင်းမလဲပြည့်တဲ့အခါမှာဒီလိုအခြေအနေတွေကိုဘလို့ရင်ဆိုင်မလဲဆိုတော့ဆွေးနွေးပေးဖို့အတွက်ကျွန်တော်ဆရာဖိတ်ခေါ်တော့မှာဖြစ်ပါတယ်ခင်ဗျာမင်္ဂလာပါဆရာဟုတ်ကဲ့မင်္ဂလာပါအဲ့တော့ပထမဆုံးတော့ကျွန်တော်ဒီ pain disorder ပေါ့နော်ဒါနဲ့ပတ်သက်ပြီးရောလဲဆရာပဲဆွေးနွေးပေးပါဦးခင်ဗျာဟုတ်ကဲ့ဒီ pain disorder ဆိုတာပေါ့နော်ကျွန်တော်တို့ဒီစိတ်ပိုင်းဆိုင်ရာယောဂတွေတည်းကတစ်ခုပေါ့အဲ့မှာခန္ဓာကိုယ်ပိုင်းဆိုင်ရာလက္ခဏာတွေပြတဲ့စိတ်ပိုင်းဆိုင်ရာယောဂပေါ့နော်ကျွန်တော်တို့ somatoform disorder လို့တော့ဟိုတော့ခေါ်ပါတယ်ဒီယောဂအုပ်စုတွေမှာမှာအုပ်စုတစ်ခုအနေနဲ့ပေါင်းဝင်ပါတယ်ဒီဟာကတော့သူက chronic pain လို့ခေါ်ရဲရေရှည်နာတာရှည်နာကျင်မှုဝေဒနာတစ်ခုခုကိုခံစားရတာပေါ့ဒီမှာတော့တီးခြားဟိုဟာဖြစ်လိုက်ဒီဟာဖြစ်လိုက်မူလိုက်ဝေလိုက် online online ပိုင်း online အဲ့လိုတော့မရှိဘဲနဲ့နာကျင်မှုတီးခြားနာကျင်မှုဆိုဒီတစ်ခုပဲကိုသူကကြာရှည်စွာခံစားနေရတာပေါ့နော်ဒီခံစားနေရတာ ਨੇ အတူတူဒီယောဂကိုကျွန်တော်ရုပ်ပိုင်းဆိုင်ရာအတင်းတင်းနဲ့ဖြေရှားနေနဲ့ဖြေရှားပေးမယ်လေဒီယောဂကပေါ်မလာဘူးပေါ့နော်အဲဆောဆောပြောခဲ့လို့ပဲသူကဒူးနာရဖြစ်ခါနာရဖြစ်ပေါ့နော်ဒါတီးခြားဟိုသူကတက်ဆိုင်နဲ့ဒီသူခံစားရတဲ့ဝေဒနာနဲ့လျော်ညီစွာဒီရုပ်ပိုင်းဆိုင်ရာထိခိုက်မှုမရှိဘူးအဖြေရှားလိုက်တဲ့အခါမှာဆိုလေသို့မဟုတ်ဒီသူ့လောက်ကိုသူ့နာကျင်မှုလောက်ကိုမရစေဘဲနဲ့သူ့လောက်မရှိတဲ့အတိုင်းအတာနည်းနည်းလေးပဲဖြစ်တာသို့မဟုတ်လုံးဝမပေါ်တာပေါ့နော်ဒါမျိုးတွေရှိနိုင်တယ်ဒီခါကျတော့ကျွန်တော်ဒီယောဂဝေဒနာတွေမှာဆိုလို့ရှိရင်ဒီသူ့ရဲ့နာကျင်မှုတစ်ခုလည်းသာမကပဲနဲ့ပေါ့နော်ကျန်တဲ့စိတ်ဝေဒနာတွေမှာတွဲပြီးဖြစ်လာတတ်တယ်ဒါဆိုအထူးသတိထားပြီးကျွန်တော်ကုသဖို့လိုအပ်တာပေါ့ဟုတ်ကဲ့ပါဆရာအဲ့တော့ကျွန်တော်စိတ်ခံစားမှုကနေပြီးတော့ဒီလိုဖြစ်လာပြီဆိုရင်ပေါ့နော်ကုသမှုပိုင်းဆိုင်ရာမှာဆိုရင်ကျွန်တော်ဘယ်လိုမျိုးကုသလို့ရမလဲဆိုတော့လေးသိကြပါမယ်ခင်ဗျဟုတ်ကဲ့ဒီဟာကတော့ကျွန်တော်တို့ဒီစိတ်ဝေဒနာကြောင့်ဖြစ်ပေါ်တဲ့ရုပ်ပိုင်းဆိုင်ရာပြဿနာမှုလက္ခဏာတွေအားလုံးထဲမှာလိုပဲပေါ့နော်တကယ်တမ်းသူ့ရဲ့ဒီတကယ်ယောဂရှင်မြစ်စစ်စစ်ကိုရုပ်ပိုင်းဆိုင်ရာပြည့်ပြင်းမှုယောဂစစ်စစ်ကိုကျွန်တော်ကသိချထက်ပြောရှားဝေဖော်ထုတ်မှုလိုတာပေါ့ကျွန်တော်တို့ရှားဝေဖော်ထုတ်တဲ့နိလန့်တွေပဲလိုချက်အားနည်းချက်ရှိလို့လားဒါတော့အဓိကအပြင်ခေါင်းထဲမှာရင်ထည့်ရမှာပေါ့ဟုတ်ကဲ့ဒါမှမဟုတ်ပဲဒီလောက်ပဲဟိုဘလောက်ပဲပေါ့နော်ကျွန်တော်အဖြေရှားဖြေရှားမတွေးတော့ဘူးဆိုတော့မှဒါစိတ်ပိုင်းဆိုင်ရာဖြစ်တာလားဆိုပြီးစဉ်းစားဖို့လိုတယ်။ဘာလို့လဲဆိုတော့တစ်ခါတည်းမှပေါ့နော်ကျွန်တော်အုံနောက်အောင်ရုံးနဲ့သက်ဆိုင်တဲ့ယောဂတွေမှာဆိုလို့ရှင်ဒီခန္ဓာကိုယ်သက်ဆိုင်ရာခန္ဓာကိုယ်နေရာတွေမှာပေါ့နော်ထိခိုက်မှုပြောင်းမှုမရှိဘဲနဲ့အဲ့ဒီနေရာတွေကိုအာယုံခံတဲ့အုံနောက်မှာထဲမှာနေရာတွေရှိတယ်။အဲ့ဒီနေရာတွေမှာဒီအနာကျင်မှုဆိုတာတွေကိုတိပြီးတော့ခံစားနေရမျိုးတွေဖြစ်တတ်တယ်။တကယ်မနာဘဲနဲ့အုံနောက်ထဲနာရလို့လာတိနေတာပေါ့နော်။အဲ့လိုခါမျိုးမှာလည်းလူနာဝေနာရှင်နေနေရအဲ့ဒီသက်ဆိုင်ရာနေရာမှာနာကျင်နေတတ်တယ်။ဒါမျိုးဆိုလို့ရှင်တော့အနောက်အောင်ကြောပိုင်းဆိုင်ရာယောဂတွေလားဆိုပြီးဖြေရှားပြီးတော့သက်ဆိုင်တဲ့ယောဂကိုကျွန်တော်ကုဖို့လိုတာပေါ့အဲ့လိုမဟုတ်ဘဲနဲ့တခြားဆိုကျွန်တော်တို့ဒီစိတ်ယောဂပိုင်းစိတ်ကုသမှုပိုင်းဆိုင်ရာဆိုလို့ရှင်တော့ဒီတချို့ဒီစိတ်ကြဝေဒနာယောဂတွေမှာပေါ့အဲ့လိုလူတွေမှာဆိုလို့ရှင်နာကျင်တာနဲ့တွဲတတ်တယ်သူကတော့အဲ့လိုပဲနာကျင်မှုတစ်ခုရဲ့နာတာရှိအကြာကြီးခံစားရတတ်တယ်အဲ့ခံစားရတာနဲ့အတူတစ်ဖက်ကလည်းစိတ်တက်ကြဆင်းလာတယ်မပြောမရှင်းဖြစ်လာတယ်မျောလင်းချက်တွေကင်းမဲ့လာတယ်နောက်တစ်ခုကပိုဆိုးတာကသူ့ရဲ့ function လို့ခေါ်တာပေါ့နော်ဒီသက်ဆိုင်ရာနေရာရဲ့လုပ်ငန်းကံရမှာထိခိုက်လာတယ်။ဥမာအဖြစ်ဒီမှာဒူးနာတယ်ခြေချင်းဝင်နေတယ်ဆိုပါတော့เนาะ။ဒါမျိုးဆိုရှင်လမ်းလျှောက်တဲ့နေရာသွားနေတာထိုင်နေထားနေတာမှာပါထိခိုက်လာတယ်။အဲ့လိုထိခိုက်လာတယ်။ဒါ့ပေမဲ့လည်းဒီထိခိုက်မှုနဲ့တင့်တော်တဲ့ယောဂါပေါ်မလာဘူးပေါ့เนาะ။ဒါမျိုးဆိုရှင်တော့ကျွန်တော်တို့ကသူ့ရဲ့နောက်ွယ်ရဖြစ်တဲ့ဒီစိတ်ပိုင်းဆိုင်ရာယောဂါကိုကျွန်တော်ကုသရမယ်။ကုသရင်လည်းဆိုရှင်တဖြည်းဖြည်းနဲ့ဒီနာကျင်မှုပါပျောက်သွားနိုင်ပါတယ်။ဟုတ်ကဲ့ပါဆရာအခုလိုမျိုးပြည့်ပြည့်စုံဆွေးနွေးပေးပါကျေးဇူးအများကြီးတင်ပါတယ်ခင်ဗျာ။ဟုတ်ကဲ့ပါ။ပရိသတ်များခင်ဗျာပရိသတ်များအတွက်အခုကျွန်တော်တို့တင်ဆက်ပေးနေတာက health fit အစီအစဉ်ဖြစ်ပါခင်ဗျာ။အဲ့တော့ကျွန်တော်တို့ဒီနေ့တင်ဆက်မှုမှာအဓိကကူညီပံ့ပိုးပေးထားတာတော့နှစ်ဆအစွမ်းနဲ့သွားပုတ်ပေါက်မဖြစ်အောင်ကာကွယ်ပေးတဲ့ signal သွားလိုက်စေမှာဖြစ်ပါတယ်ခင်ဗျာ။အားပေးကြည့်ရွှေပရိသတ်များအားလုံးလည်းကျေးဇူးထူးပဲတင်ရှိပါခင်ဗျာ။ကျွန်တော်တို့ health fit အစီအစဉ်ကမနက်ဖြန်မှလည်းဆက်ပြီးရောပရိသတ်တွေအတွက်တင်ဆက်ပေးအောင်မှာမို့ပရိသတ်များဆက်ဆက်စောင့်မျှော်ရှုစားအားပေးပါဦးခင်ဗျာ။